မင် um, sponge, Now, ္ဂလာပါရှင်တူတာဆုံး channel လေးကနေပြန်လဲကြိုဆိုလိုက်ပါရယ်မစ်ဆွေတို့ငငယ်ရွယ်ရွယ်နဲ့သဘင်တွေဖြူနေကြပြီလားငငယ်ရွယ်ရွယ်နဲ့သဘင်ဖြူတာဒီအချက်တွေကြောင့်ဖြစ်နိုင်ပါတယ်တဲ့ဗီတာမင်ချို့တဲ့မှုကြောင့်ခန္ဓာကိုယ်မှာဗီတာမင် B6 B12 ဗီတာမင် D ဗီတာမင် E တွေချို့တဲ့တာကအအရေမတိုင်းခင်းသဘင်ဖြူတာကိုဖြစ်စေနိုင်ပါတယ်ထాကြောင့်ဗီတာမင်ကြီးဝအောင်ယူဆိုင်ဖို့လဲလို့ပါမယ် oxidative stress တဲ့ကြ ခန္ဓာကိုယ်မှာ oxidative stress တင်များလာတာကရောဂါတွေဖြစ်စေနိုင်တယ်လို့ melanin ဆဲလ်တွေတည်ဆုံးမှုများပြီးအွယ်မတိုင်းခင်းသပင်းဖြူတာကိုဖြစ်စေနိုင်ပါရဲ့မျိုးပီစားချက်မမေဖေဖေဖူဖူဖောဖွားတွေကငငယ်နဲ့သပင်းဖြူခဲတဲ့ဆိုရင်တော့ကိုယ်တိုင်ကလည်းငငယ်နဲ့သပင်းဖြူမယ်ဆိုတာအတိအချပါနော်တောက်တုံးနေရတဲ့ဇေဝအားတွေကြောင့်ခန္ဓာကိုယ်မှာရောဂါတခုခုရှိတာကြောင့် ဆဲပေ13နေရတာကလည်းအယွေမတိုင်းခင်းသပင်းဖြူစေတဲ့အကြောင်းရင်းတွေထဲကတစ်ခုပါစိတ်ဖိစီးမှုများတဲ့ဘဝနေထိုင်မှုပုံစံကြောင့်နေ့တိုင်းလုံလုံရင်ဆိုင်နေရတဲ့စိတ်ဖိစီးမှုတွေခေါင်းစားရတဲ့ကိစ္စတွေကလည်းတင်းရဆန်ရလေးတွေကိုအယွေမတိုင်းခင်းအယောင်ပြောင်းသွားစေနိုင်ပါတယ်ဆေးလိပ်13ကကြောင့်ဆေးလိပ်13သူတွေကအချားသူတွေထဲအယွေမတိုင်းခင်းသပင်းဖြူနိုင်ခြင်းက၂0ရာခိုင်နှုန်းကျော်လောက်ပုံများနေတယ်လို့ 2013ခုနှစ်ကအီတလီမှာလောက်ဆန်ခဲ့လ ీల မှုတရားအရာတရားပါတယ်။ဆပင်ဆိုဆေးတွေနဲ့အချားဆန်နာအွတ်သုံးတဲ့ဓာတုပစ္စည်းတွေကြောင့်ဆပင်ဆိုဆေးတွေခေါင်းလျှော်ရည်တွေနဲ့အချားဆန်နာအွတ်သုံးတဲ့ဓာတုပစ္စည်းတွေကြောင့်လည်းအရေမှတိုင်ခင်းဆပင်ဖြူတာတွေဖြစ်နိုင်ပါတယ်။အဲကြောင့်တော့ဒီပစ္စည်းတွေထဲမှာပါတဲ့ပအဝင်ပစ္စည်းအချို့ကမယ်လနင်းတွေကိုဖြစ်စေတာကြောင့်ပါ။ကဲ အဲ့ဒါဆိုရင်ငငယ်ရွယ်ရွယ်နဲ့စပင်မဖြူအောင်ဘလိုကာကွယ်ကြမလဲစိတ်ဖြစ်စီမှုကိုလျှော့ပါအစားအသောက်ရွေးချယ်မှုခိုင်မာပါစေစိတ်လေးဖြတ်ပါခေါင်းလျှော်ရည်အပြင်သားတွေမသုံးပါနဲ့စပင်ကိုစီလိန်မှရေမွေးပါတဲ့ခေါင်းလိမ်းဆီတွေကိုရှာပါလက်ဆက်တဲ့ဟင်းဒီဟင်းရွက်တွေကိုစားပါချောကလက်ဘယ်ရီဒီဆော်လမငါပတ်တဲ့စိတ်တွေကိုစားသုံးပေးပါ ပါဒန်စစ်အပအဝင်အစ်စ်အစံတွေကိုစားသုံးပေးရင်သဘင်ဖြူချင်းကိုတတသားနေနိုင်ပါတယ်။ချောကလက်ငပျော်သီးပါဒန်စစ်တို့ကိုဖျောတော့ပေးရင်လဲသဘင်နဲ့အေးပြားချမ်းမရေးအဲ့အတွက်ကောင်းမွန်စေပါရဲ့ရှင်။ကျေးဇူးတင်ပါတယ်ရှင်။နောက်ကြာရင်လဲဘဟုသုတရစရာတွေကိုတင်ဆက်ပေးဦးမှာမို့ကျမရဲ့ channel လေးကို like and subscribe mail လို့ထားပေးကြပါအောင်ရှင်။